Oh, the king is sure grow chibari. Crean tata net dinner tata night pianking in nine and or two that ji twa chin. Nakin no jan ye to attention on no go bado. Pianking in nine and or di, go do eat pianza ya. At that night, piant king also nine me a warm wine a tedo. Do that ji twa chin, pasent de. They do. Pianking in nine and or di, pianza ya, muse mia a warm wine pibby. Yena a ya along di piansa ya a ya mia piddy. Piakin di luda. Muse a tedo win yaw yan. Lu pila kebi. Lu di piansa ya. Muse a tedo win yaw yan. Pia piladi. Dodo ugao ya name hobe at ten eh. The board about one night piddy. Piansa ya a won wine. Piansa ya muse mia a won wine a tedo. Win yaw yan to no dody. Piakin ye at ten eh. The board about wa shibo. Piakin in mwe pachin, lo adi, do mada, piakin in nangando night, payalu mia pila nidi. Tado do di, piakin in muse mia piga, piakin in nangano tedo winyo yen, piakin in a tem mwe pachin kayaja di, amen. Nakin dream witching, yohan don don, ye shuka a tem mwe pachin go makando to midiga, piakin in nangando go mamien nai hoo. Nga a man can so di hu bian yue make do mu ee. Yo to nga, ye shu ga le ye ni winyin do in mwe ching go, ma can do tu mi di ga, pia ke in nangan do do, o we nai hu nga a man can so ee, amen. Yo an sa sang shi pia ke in nangan do go pun bian chen ma, yo to shi jan bai na bai a bo a che kan ta, chen pia di, nga to ne pia nangan do go mi chen a jang ya bio ta bi, အငယ်ငါးတွေနိုင်ငံတော်အထဲတို့ဝင်ရောက်သွားခြင်းအကြောင်းပြောထားသည်နိုင်ငံတော်ကိုမြင်ရန်ကျွန်ုပ်တို့သည်အသက်မွေးဖွားရန်လိုအပ်သည်အာမင်နိုင်ငံတော်အထဲတို့ဝင်ရောက်ရန်ကျွန်ုပ်တို့သည်ယေနှင့်ဝိညာဉ်တော်ဖြင့်မွေးဖွားရန်လိုအပ်သည်ယေဒီခရစ်တော်၏အသေးခံခြင်းကိုယေညွန့်ပြီးယင်းအထဲသို့ကျွန်ုပ်တို့အားလုံးဗတ္တိဇံခံခဲ့ကြကဝိညာဉ်တော်သည်ရှင်ပြန်ထမြောက်ခြင်းကိုယေညွန့်သည်အာမင် ယောဟန်၃ဒွင်စစ်မှန်သောရှာဖွေသူဖြစ်သည့်နီကောဒင်သည်သခင်ပြားထံသို့ညအချိန်တွင်ရောက်လာခဲ့ကြောင်းပြောထားသည်သခင်ပြားကသူသည်အသက်မွေးဖွားရန်လိုအပ်ကြောင်းဖွင့်ပြခဲ့သည်နီကောဒင်ကအသက်ကြီးသောသူသည်မွေးခြင်းကိုအဘယ်သို့ခံနိုင်ပါမည်နည်းအမိဝန်ထဲသို့တပံဝင်၍မွေးခြင်းကိုခံနိုင်ပါမည်လို့ဟုတုံ့ပြန်ပြောဆိုခဲ့သည်သခင်ပြားကသူသည် ဒုတိယမွေးခြင်းအသင့်တော်မွေးခြင်းလိုအပ်ကြောင်းပြောခဲ့သည်အာမင်ကျွန်ုပ်တို့သည်အသင့်မွေးဖွားခြင်းမရှိရင်ဖျားခင်၏နိုင်ငံတော်ကိုမြင်ရန်ကျွန်ုပ်တို့၌စွမ်းရည်မရှိပေအသင့်မွေးဖွားခြင်းမှာခရစ်တော်၏အသေးခံခြင်းကိုယေညွန့်သည့်ယေဖြစ်မွေးဖွားခြင်းနှင့်ခရစ်တော်၏ရှင်ပြန်ထမြောက်ခြင်းကိုယေညွန့်သည့်ဝိညာဉ်တော်ဖြင့်မွေးဖွားခြင်းဖြစ်သည်အာမင်ကျွန်ုပ်တို့သည်အခြားသောမျိုးစိတ
ှိရန်ဖြစ်သည်အာမင်ယနေ့ဖတ်စရာဖျားခင်၏နိုင်ငံတော်သည်ဖျားခင်၏ဆိုးဆန့်ခြင်းဖြစ်သည်ဤဖျားဆန့်ရာဆိုးဆန့်ခြင်းသည်နယ်ပယ်တစ်ခုဖြစ်ပြီးဖျားဆန့်ရာအုပ်ဆိုးမှုနယ်ပယ်တာမကဖျားဆန့်ရာအရာများအားလုံးရှိသည်ဖျားဆန့်ရာမျိုးစိတ်များဤနယ်ပယ်လည်းဖြစ်သည်ဟင်းသီးအင်းရွက်နိုင်ငံသည်ဟင်းသီးအင်းရွက်မျိုးစိတ်များဤနယ်ပယ်ဖြစ်ပြီးတလိဆန်နိုင်ငံသည်တလိဆန်မျိုးစိတ်များဤနယ်ပယ်ဖြစ်သည်ထိုနည်းသူပင်ဖျားတခင်ဤနိုင်ငံတော်သည်ဖျားဆန်ရာမျိုးစိတ်များဤနယ်ပယ်ဖြစ်သည်အာမင်ဖျားခင်သည်လူသားမျိုးစိတ်အသေးတို့ဝင်ရောက်ရန်အသွေးသားဖြစ်လာခဲ့ပြီးလူသည်ဖျားဆန်ရာမျိုးစိတ်များအသေးတို့ဝင်ရောက်ရန်ဖျားဖြစ်လာသည်သို့တော်အသက်နှင့်တဘောတဘာဝ၌ဖြစ်ပြီးဖျားဆန်ရာဥကောင်းအရာ၌မဟုတ်ပါယောဟန်3တွင်ဖျားခင်၏နိုင်ငံတော်ကိုဖျားခင်၏ဆိုးဆန့်ခြင်းထက်ဖျားခင်၏မျိုးစိတ်များကိုပို၍ရည်ညွှန်းသည်တစုံတရာသည်တိရစ္ဆာန်မျိုးစိတ်တွင်ရှိနိုင်ရန်ယင်းသည်တိရစ္ဆာန်မှမွေးဖွားခြင်းရှိရမည်ဖြစ်သည်ထိုနည်းသူဖျားဆန်ရာနယ်ပယ်ဖျားဆန်ရာမျိုးစိတ်များ၏နယ်ပယ်အထဲသို့ဝင်ရောက်ရန်ကျွန်ုပ်တို့သည်ဖျားဆန်ရာသဘောတဘာဝနှင့်အသက်ရရှိဖို့ဖျားခင်၏မွေးဖွားခြင်းလိုအပ်သည်အာမင်လူဒီဖျားခင်ဤပုံတရံတော်အတိုင်း
ကိုရောနှင့်တညီသည်ဖန်ဆင်းခံရခြင်းမှာလူဒီဖျားခင်၏အမျိုးသား၌ဖျားခင်၏မျိုးစိတ်၌ဖန်ဆင်းခံရကြောင်းရည်ညွှန်းသည့်ကဘာဝုတ္တတွင်အသက်ရှင်သောအရာအသီးသီးတို့သည်မိမိအမျိုးအစား၌ဖန်ဆင်းခံရကြောင်းပြောထားသည့်သို့တော်ဖျားခင်ကလူကိုဖန်ဆင်းခြင်းမှာလူ၏အမျိုးအစားတိုင်းမဟုတ်ဘဲဖျားခင်၏အမျိုးအစားဖြစ်ရန်ဖျားခင်၏ပုံတရံတော်၌ဖျားခင်နှင့်တညီသည်ဖန်ဆင်းခဲ့ခြင်းဖြစ်သည်အာမင်ဥကောင်းအရာ၌မဟုတ်ဘဲအသက်နှင့်သဘောတဘာဝ၌ကိုယ်တော်ဤသားသမီးများဖြစ်ရန်အသက်မွေးဖွားခြင်းအဖြစ်ဖျားခင်ဤမွေးဖွားခြင်းခံရတော့ယုံကြည်သူများသည့်အာဒံထက်ဖျားခင်ဤအမျိုးအစားပို၍ရရှိကြသည်အာဒံ၌ဖျားခင်ဤတွင်ပြင်ကိုအတွင်ပိုင်းစစ်မှန်ခြင်းဖြစ်သည့်ဖျားဆိုင်ရာအသက်မရှိဘဲအပြင်ပိုင်းတွင်ပြင်သာရရှိထားသည့်ကျွန်ုပ်တို့တွင်အတွင်၌ဖျားဆိုင်ရာအသက်ဤစစ်မှန်ခြင်းရှိပြီးကျွန်ုပ်တို့ဒီပုံတရံပြောင်းလဲခြင်းရှိကြကကျွန်ုပ်တို့ဖြစ်ခြင်းတစ်ခုလုံး၌သခင်ဘုရား၏ပုံတရံတော်သို့တရံတူညီခြင်းရှိကြသည်ဘုရားခင်၏သားသမီးများအားလုံးဒီဘုရားဆိုင်ရာမျိုးစိတ်များ၏ဘုရားဆိုင်ရာအဝန်အဝိုင်းတွင်ရှိသည်ဟုပြောခြင်းမှာကြိုးကြောင်းစီလျော်ပေသည်ထို့ကြောင့်အသင့်မွေးဖွားခြင်း၌ဘုရားခင်သည်ဘုရားများကိုမွေးဖွားပေးခဲ့သည်လူဒီလူကိုမွေးဖွားပေးသည်စိတ်များသည့်စိတ်များကိုမွေးဖွားပေးသည့်ဖျားခင်၏သားသမီးများသည့်ဖျားခင်၏အမျိုးအစား၌ဖျားခင်၏မျိုးစိတ်များ၌မဟုတ်ခဲ့လင်သူတို့သည်မိသည့်အမျိုးအစားဖြစ်မည်နည်းသူတို့သည်ဖျားများမဟုတ်နှင့်သူတို့သည်အဘယ်နည်းဖျားခင်၏မွေးဖွားခြင်းခံရတော့ကျွန်ုပ်တို့အားလုံးသည်ဖျားများဖြစ်ကြသည်ပေါ်ပြချက်အသုံးနှုန်းနှင့်ပတ်သက်၍ theology ဆိုင်ရာနားလည်လွဲမှားမှုကြောင့်ကျွန်ုပ်တို့သည်ဖျားမျိုးစိတ်များရှိသည့်ဖျားခင်၏နိုင်ငံတော်၌ရှိသည့်ဖျားလူများဖြစ်သည်ဟုပြောခြင်းမှာပိုကောင်းပါသည်ဖျားခင်၏မွေးဖွားခံရသည့်သားသမီးများဖြစ်သောဤဖျားလူများသည်ဖျားခင်၏အိမ်တော်ကိုစိတ်ဆက်ထုံးဖွဲ့ပေးယုံနာမကခရစ်တော်၏ကိုယ်ခန္ဓာတော်ကိုတည်ဆောက်ပေးသည့်စိတ်ဆက်ထုံးဖွဲ့မှုများလည်းဖြစ်ကြပြီးထိုခရစ်တော်၏ကိုယ်ခန္ဓာတော်သည်ဖျားခင်နှင့်ခရစ်တော်၏သာရနိုင်ငံတော်အဖြစ်ယေရုရှလင်မြို့တည်ကိုပြီးမြောက်ပြည့်စုံစေလိမ့်မည်ဖြစ်သည်အာမင်